သာသနာတော်နှစ်2559ခုနှစ်ကောဇာတဂရေ1315ခုနှစ်တကူလဆန်း24ရက်2014ခုနှစ်အေဗီလ14ရက်မန္တလေးတိုင်းဒေသကြီးပြည်ဦးလေးမြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာဓမ္မရတိမဟာဓမ္မတဘာဓမ္မယုံ၌စေရင်ကျင်းပပြုလုပ်အပ်သည့် တင်ညာအကြနေညာဥယံဓမ္မတပင်အခန်းနာဝယ်ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ဦးလာအောင်ဒေါ်ခင်မေကြီးတို့အားရည်စူး၍မောင်ချမ်းမြေအောင်နှင့်ဦးအောင်လွင်အောင်ဒေါ်အိန္ဒရာအောင်သာမောင်အောင်စီဖြူသမီးမချောတီရီလွင်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့် ဟောကြားအပ်သောမြတ်ဗုဒ္ဓ၏တမ္မာတံဗုဒ္ဓခုံတော်တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင် โยกัปปะโกติหิปิอัปปะเมยังกาลังกรณโตอฏิทุกขะราณิเขรังกะโดโลกะหิตายานาโทนะโมมังการุณิกัตตะตัตตาโยนาโทวินิยะญาสวาตัตตะวาอิฉันทาสีบาลุลาตองดะกงบงคะทะภิ นาถามีญาจินสินโนมัพพยาติกัมปะโกติหิปิกรีกะบาอเยตั่วตินชาโดภิญโนแลอัปเปเมยันเยตั่วไตตาพอพยาจิงงามะซวานไหนมาโตกาลังเลอะตินจิใต้นี่กะบาชีจาโตกาลัปปะลุงโลกะหิตายะตัตตะโลกะอิอโจสีบาอะลุงงา အတိတုကရာနိဥ္ဇာအသက်ချင်းလက်အင်္ဂါမေတ္တာကြီးမှာသမိသာနှင့်တထာဇနီဆွန်ဉ္ဇီဟုချက်တိထဝဲငါးသွဲအစုအလုံးခဲရင်သောမူတော်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်ဖြစ်ခေရံလက်ချင်းမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကုရောဤပင်မင်းသို့ ကတောဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်။မဟာကရုဏိကတ္တတ္တဝါများယင်ဝေသာကေသူတနာချက်ကေမာကရုဏာရှင်ဖြစ်တော်မူသောတာသနာတတဝိနည်းများစွာတတဝါဤချမ်းသာစီပွားလူလာတောင်းတကုံပေါင်းခါသဖြင့်နာထမိညာထုရှင်တော်မြတ်ဖရာအား နမောယောတိပြောင်းပြောင်းမံကိုလျော၍ကရောယောကျိုးရှိခိုးခြင်းသည်အတုပဲဝဲတုစင်စစ်မသွေဖြစ်ပါစေတည်းသာသနာ့ဘုရားတမ္မာတံဗုဒ္ဓဂုံတော် တော်ဘဂဝါအတ္တိပိသမ္မာသမ္ဗုဒ္ဓေါလောကမှာသရဝါးရီအလုံးထဲမှာသီလအားဖြင့်တမာရီအားဖြင့်ပညာအားဖြင့်အမြင့်မြတ်ဆုံးလို့ဆိုရတဲ့ပုဂ္ဂိုလ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ရဲ့ အရဟံဆိုတဲ့ဂုဏ်တော်ပြီးတဲ့နောက်မှာသမ္မာသမ္ဗုဒ္ဓဆိုတဲ့ဂုဏ်တော်ကိုဖော်ပြထားတာဖြစ်ပါဘုရားဝတ္တဝင်သူတော်စင်နေနေစင်နေအမြရှ िख ိုးနေကြတဲ့နမောတတ္တဆိုတဲ့အဲထဲမှာလဲနမောတတ္တဘဂဝတ်တော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တလို့ ဆိုပြီးတော့ရသော်ဗျာရဲ့ဂုံတော်ထုတ်ပေါ်ပြီးတော့ရှ िख ိုးကြတာ
จีนุอายะได้สิทธิ์ตัดเนี่ยยัสวะพยาเนี่ยอกุณีโหทุบผ่อจ๋าဖြစ်တယ်ဘုရားကုံတော်တွေကိုသိရှိနားလည်ဖို့ဆိုတာဟာတရားတရားရှိုံနဲ့မဖြစ်နိုင်ဘူးပညာရှိတဲ့ပုဂ္ဂိုလ်ကမှယัสวะพยาရဲ့အကုန်ကြီးချင်းတွေကိုအကုန်သိတယ်သိနိုင်စွမ်းရှိတယ်ပေါ့ ဒါကြောင့်မို့ဘုရားဘာသာတွေဟာပညာအရေးချင်းတိုးတက်လာအောင်ကြိုးစားကြရတာယုံကြည်မှုတရားတက်တက်နဲ့တော့အလုံးမဖြစ်ဘူးအသိပညာတိုးတက်အောင်ကြိုးစားကြရတာကြိုးစားတဲ့အခါမှာမြတ်စွာဘုရားသခင်ကိုရောမြတ်မှာအခုလိုဂုံကြီးတွေနဲ့ပြည့်စုံနေသို့မဟုတ်ဒီလိုဂုံကြီးတွေရှိတဲ့ပုဂ္ဂိုလ်မှသာလောကမှာ အာကိုတိုက်တဲ့ပုဂ္ဂိုလ်အစ်ဖြစ်တယ်လို့ဆိုတာခံယူလာကြမှာဖြစ်တယ်အဲ့ဒါလို့မဟုတ်လို့ရှင်သူကလည်းဖျားငါကလည်းဖျားလောကမှာဖျားဆိုတဲ့ပုဂ္ဂိုလ်တွေကလည်းပဲအရှုရှုဖျားမှန်သမျှရဲ့နောက်ကလည်းနောက်လိုက်နောက်ပါတွေကရှိကြတာနောက်လိုက်နောက်ပါရှိသည့်အတွက်ကြောင့်ဖျားအစ်မှန်ဆိုတာ ဘလို့အရေးချင်းနေနဲ့ရှိမှဘလို့အရေးချင်းပြမှဖရာအစ်မှဖြစ်တယ်ဆိုတာစံသတ်မှတ်ထားတာရှိတယ်ပေါ့ဒီနေရာမှာဒီတူရစ်ဂိုင်းလုပ်နေတဲ့တကာတယောက်ကရှောက်ထားဘူးတယ်သူရှောက်ထားတာတခြားတော့မဟုတ်ဘူးနိုင်ငံသားတွေကပမာပြေလာတဲ့အခါမှာ ဘုရားဘာသာဝင်မဟုတ်တဲ့နိုင်ငံသားတွေကမိကွန်ထုတ်လေရှိကြတယ်တဲ့ကောရမဗုဒ္ဓကသူကိုယ်သူငါဖျားလို့ပြောတာလာသို့မဟုတ်သူကိုယ်သူဖျားလို့ကျင်ညာတာလာသို့မဟုတ်တစုံတယောက်ကဖျားဖြစ်ပြီလို့ ထုတ်ပြန်ကြေညာပေးတာလားအဲ့တော့ဖျားဆိုတဲ့စံကိုကျွတ်တင်သတ်မှတ်ထားတာရှိသလားဘယ်စံနေရဖျားလို့ခေါ်ရတာလဲလို့ဆိုတဲ့မေးခွန်းကိုမေးလိရှိကြတယ်တိကျင်လို့မေးတာလဲပါနိုင်တယ်ပေါ့ဟောလူတိုင်းလူတိုင်းဟာမိမိတို့ယုံကြည်ကိုးကွယ်ရာဘာသာတရားဆိုတာရှိတာ အဲ့တော့သူတို့ဒီလိုမေးတဲ့အခါမှာမဖြေနိုင်ကြဘူးပေါ့လေမဖြေနိုင်ကြဘူးအဲ့တော့မြတ်စွာဘုရားကိုယ်တိုင်ကသူကိုယ်သူဖျားလို့ထုတ်ဖို့ကျင်ညာတာလားသို့မဟုတ်တစုံတယောက်ကကိုတော်ဖျားဖြစ်ပြီလို့လာပြီးတော့ပြောလို့ဖျားဖြစ်သွားတာလားလို့ဆိုတဲ့အခါကြတော့နော်မေးမယ်ဆိုလို့ရှင်မြတ်စွာဘုရားကိုယ်တိုင်က သူဖျားဖြစ်သွားပြီဆိုတာကိုထုတ်ဖို့ကြေညာတာဖြစ်တယ်ထုတ်ဖို့ကြေညာတာမြတ်စွာဘုရားကိုတစုံတယောက်ကနေအရှင်ဖျားဖျားဖြစ်သွားပါပြီလို့လာပြောလို့ဖျားဆိုတဲ့အဓိပ္ပာယ်ကိုယူတာမဟုတ်ဘူးဒါအတခုဖျားဆိုတဲ့ပုဂ္ဂိုလ်ရဲ့အရေးချင်းတွေဟာကြိုတင်သတ်မှတ်ထားတာတွေရှိသလားဆိုတော့ပညာရနဲ့ပတ်သက်လာတဲ့အခါမှာ သတ်မှတ်ချက်တွေရှိတယ်လို့ဒီလိုပြောရမှာဖျားဆိုတဲ့ပုဂ္ဂိုလ်ဟာယုတ်လက္ခဏာကြည့်မယ်ဆိုလို့ရှင်32ပါးသောယောက်ျားမြတ်လက္ခဏာတွေနဲ့ပြည့်စုံရမယ်ဒါတခုတရားဓမ္မကိုမြည်သူထံကမှနိခန္ဓာမဟုတ်ဘဲနဲ့ကိုယ်ပညာဖြင့်သိတဲ့ပုဂ္ဂိုလ်လည်းဖျားအဲ့ဒါလို့သိတယ်ဆိုတဲ့နေရာမှာဓမ္မစကြာတရားထဲမှာကြည့်လေ အေဝံတိပရိဝတ္တံဒွါရတာကာရံယထာဘူတံညာနထတနံသူဝိတုတ္တံဟောတိယသဗျာကဒီသစ္စာ၄ပါးနဲ့ပတ်သက်သစ္စာ၄ပါးနဲ့ပတ်သက်ပြီးတော့သစ္စာ၄ပါးနဲ့ပတ်သက်ပြီးတိပရိဝတ္တလို့ဆိုတယ်သစ္စာတစ်ပါးတစ်ပါးမှာကိစ္ဆာညာကတညာ သစ္စာညာကိစ္စညာကတညာလို့အဋ္ဌညာ၃မျိုးရှိတယ်။သစ္စာညာဆိုတာအမှန်တရားဟာဒါပဲ
ဓိတယ်မပို့ဘူးဒါဟိုတိတိကြကြပြောနိုင်တယ်ပေါ့တိတိကြကြပြောနိုင်အမှန်လေးပါအရိယာပုဂ္ဂိုလ်အဖြစ်ကိုဖြစ်အောင်ဆွမ်းဆောင်ပေးနိုင်တဲ့သို့မဟုတ်အရိယာပုဂ္ဂိုလ်တွေသိရတဲ့အမှန်တရား၄ချက်အရိယာသစ္စာ၄မျိုးဆိုတာဓိတယ်လည်းမပို့ဘူးဓိတယ်လည်းမလျော့ဘူးဒုက္ခသစ္စာဆိုတာလည်းဒါအကုန်ပဲကျန်တာမရှိဘူးတမှုရိယဆိုတာလည်းဒါအကုန်ပဲနိရောဓမဂ္ဂဆိုတာလည်းဒါအကုန်ပဲအတိုင်းတာအကန့်အသတ်နဲ့ကွာအကျဉ်းချံမရှိသိတာအမှန်တရားကိုအမှန်တရားလို့သိတာသစ္စာညာလို့ခေါ်တာအဲ့ဒါလို့သိတာဒီသစ္စာကိုပိုင်းခြားသိတာဖြစ်သောကြောင့်သစ္စာညာဒါဖြင့်ဒီသစ္စာဆိုတာဘာလို့เสียလဲလို့မေးလို့ရှိဒုက္ခသစ္စာဆိုတာပိုင်းခြားပြီးတော့သိအောင်လုပ်ဖို့ပဲသိရမယ့်သစ္စာဖြစ်တယ်ဖယ်ရမှာမဟုတ်ဘူးမျက်မှောက်ပြုရမှာမဟုတ်ဘူးတိုးပွားလာအောင်လုပ်ရမှာမဟုတ်ဘူးသိဖို့ဟာသူ့အတွက်အရေးကြီးတာသိဖို့ပဲဒုက္ခသစ္စာဆိုတာဓာရီဓာရီလို့ပိုင်းပိုင်းနိုင်နိုင်သိနိုင်ရမယ်အဲ့ဒါလို့သိတာဟာလုပ်ငန်းသဘောကိုသိတာဖြစ်သောကြောင့်ကိစ္စညာလို့ခေါ်တယ်သမုဒိယသစ္စာဆိုတာဖယ်ရှားရမယ့်သစ္စာမျိုးဖြစ်တယ်။သူဟာမျက်မှောက်ပြုရမှာမဟုတ်ဘူးတွေးပွားအောင်လုပ်ရမှာမဟုတ်ဘူးဖယ်ရှားပြရမယ့်အရာဖြစ်တယ်လို့ကိစ္စလုပ်ငန်းသဘောအားဖြင့်သိတာကိစ္စညာ။និရောဓသစ္စာဆိုတာမျက်မှောက်ပြုရမယ်မျက်မှောက်ပြုတယ်ဆိုတာကိုယ်တိုင်တွေ့အောင်ကိုယ်တိုင်သိရှိအောင်လုပ်ရမယ်လို့ဒီလိုဆုံးလို့အဲ့ဒါဟာนิโรธทิสสาก็ตีบ่โกไรญ่่มอกปิ่นไหนบ่แมกะทิสสาสร่าจ้ะเหรอกุตันนามาไม่ผิดตีหิผิดอ๋อลุบพี่รอผิดพี่รู้สิโตบ้ออ๋อลุบอ่ะเอ้อลุดุขะทิสสาก็ปัญชาตียะเมตมุริยะทิสสาก็แพ้ยะเมนิโรธทิสสาก็ญ่่มอกปิ่วะเมแมกะทิสสาก็โตบ้ออ๋อลุบอ่ะเมลุลุงงานตบอทิสสา4อย่างลุงงานตบอฉิไม่ดูအဲ့ဒီမတူတဲ့လုပ်ငန်းသဘောကိုပိုင်းခြားသိတာကိုကိစ္စညာလို့ခေါ်တယ်။ဒါလောကီလက်တွေ့အနေနဲ့လည်းဒီလိုပဲကြည့်တာပဲ။ဒီလိုပဲကြည့်ရမှာပဲ။ဘယ်ကိစ္စပဲဖြစ်ဖြစ်ဒါကဘာလုပ်ဖို့လဲ။ဒါသိဖို့နော်။သိဖို့ဆိုတာတစ်ခု။ဖယ်ရမှာကတစ်ခု။ဒီလိုလာမှာပဲလေ။အဲ့တော့ဒါကကိစ္စညာလို့ခေါ်တယ်။ဟုတ်ပြီ။သိစရာတွေသိပြီးပြီလား။ဖယ်ရမယ့်ဟာရောဖယ်ပြီးပြီလားမျက်မှောက်ပြုရမယ့်အရာကိုရောမျက်မှောက်ပြုပြီးပြီလားပွားများအားထုတ်ရမယ့်အရာရောအပြည့်စုံပွားများအားထုတ်ပြီးပြီလားလို့ကိုယ့်အကူမေးခွန်းထုတ်ပြီးတဲ့အခါမှာအေးသိရမယ့်အရာတွေအကျဉ်းချံမရှိအကုန်သိပြီးသွားပြီလုတ်ပြီးသွားပြီလို့ဆိုလိုတာအဲ့ဒါကတညာမယ်ဖယ်ရှားပြရမယ့်သမုဒိယသစ္စာကိုဖယ်ရှားပြီးသွားပြီမျက်မှောက်ပြုရမယ်နိဗ္ဗာန်ကိုလည်းမျက်မှောက်ပြုပြီးသွားပြီပွားများစေရမယ်မဂ္ဂသစ္စာကိုလည်းပွားများခြင်းကိစ္စပြီးသွားပြီလို့လုံပြီးသွားပြီလို့သိတာကတညာလို့ဒီလိုဆိုလိုတယ်ပေါ့သစ္စာကိုသိတာကသစ္စာညာလုပ်ငန်းသဘောကိုသိရတာလုပ်ရမယ့်အလုပ်ကိုသိတာကကိစ္စညာလုံပြီးပြီလို့သိတာကကတညာလောကလူတွေလိုပေါ့နော်ထမင်းမွဲပြင်ဆင်ရမယ်ထမင်းကဘာလုပ်ရမလဲဆန်းကဘာလုပ်ရမလဲထမင်းဖြဲအောင်ချဲ့ရမယ်ဒါအလုပ်ငန်းတော့ဒါဟိုထမင်းဆိုတာဘာလဲသိတယ်နံပါတ်1အဲ့ဒီထမင်းကိုဘာလုပ်ရမှာလဲလူတွေစားဖို့ရအတွက်ပြင်ဆင်ရမယ်ချက်ပြုတ်ရအောင်ဟောဒီလိုသိတာတခါချက်ပြီးပြီဆိုတာလည်းသိသွားဒါလုပ်ငန်းသဘောဘယ်ဟာပဲဖြစ်ဖြစ်ဒီတိုင်းကြီးပဲလေအဲ့ဒါလို့အဆင့်30နဲ့သိရှိသဘောပေါက်သွားတာအဲ့ဒါကိုတိပိဝတ္တသစ္စာ၄ပါးနဲ့ပတ်သက်ပြီးတော့တိမှု3ရက်နဲ့တိမှပြည့်ပြည့်စုံစုံဖြစ်တယ်ဟောနောက်တစ်ခုအဲ့ဒီဟာသစ္စာတစ်ပါးတစ်ပါးမှာ3ခု3ခုဆိုတော့သစ္စာ၄ပါးကြတော့12ခုဖြစ်သွားတယ်အဲ့ဒါကိုဒွါရတံကာရံလို့ရောသစ္စာနဲ့ပတ်သက်လာတဲ့အခါအကျဉ်းချံမရှိတော့ဘူးအကုန်လုံးသိတယ်
တစ္ဆာဆိုတဲ့အပိုင်းခြားကိုလည်းသိတယ်လောက်ရမဲ့ကိစ္စကိုလည်းသိတယ်ကိုကိုတိုင်လှုပ်ပြီးပြီဆိုတာလည်းသိတယ်ဘုန်းကြီးတို့တွေကြတော့ဒီသုံးခုစလုံးထဲမှာတစ္ဆာဆိုတာသိဖို့စ조사နေကြတော့မယ်လှုပ်ရမယ်ဆိုတာလည်းပြီးစီလှုပ်ရမယ်ဆိုတာသင်ထားလို့ရှိရင်သိသွားပြီဒါပေမဲ့လှုပ်ပြီးပြီဆိုတာကြတော့မဖြစ်သေးဘူးတန်လန်းကြီးတွေဖြစ်နေသေးတယ်ပေါ့ပြီးလို့မပြီးသေးဘူးပေါ့မြတ်စွာဘုရားသခင်ကိုတော့မြတ်ကြတော့ကြည့်ဘုရားဆိုတဲ့ပုဂ္ဂိုလ်ဟာသစ္စာလေးပါးကိုလည်းသိပြီးသားဖြစ်တယ်ပိုင်းခြားသိတယ်ဘယ်သူမှပြောပြတာမဟုတ်ဘဲနဲ့သိတယ်လောက်ရမယ့်ကိစ္စကိုလည်းသိတယ်လှုပ်ပြီးသားကိုလည်းသိတယ်အဲ့ဒီလိုသိတာယထဘူတံညာနာထတနံလို့ခေါ်တယ်အဲ့ဒီဉာဏ်ကြီးဒီပြီးပြီးဆုံးဆုံးမဖြစ်သေးသမျှဖះလို့ငါဝန်မခံသေးဘူးလို့ပြောတာကြည့်လေအဲ့ဒီညံသုံးပါသစ္စာလေးပါးမှာဟောဒီတိပရိဝတ္တအလိအပြောင်းသုံးခုဒွါရတာကာရအချင်းအရာ12မျိုးသစ္စာလေးပါးကိုအဲ့ဒီရှုထောင့်ကနေပြည်ပြည်ဝဝတည်တဲ့ညံကြီးဟာပြည်ပြည်ဆုံးသည်ဖြစ်သောကြောင့်ငါဟာလောကမှာဖះဖြစ်ပြီးလို့ခြင်းကြတာဆိုဒါဆံမဲလေဒီဆံကဘသူကသတ်မှတ်ပေးတာတုံးလို့ဆိုတော့လောကမှာတခါတည်းဟအရင်ချင်းရှိတဲ့ပုဂ္ဂိုလ်တွေဟာသူသိကျင်တဲ့အတိုင်းတာဆိုတာရှိတယ်အဲ့ဒီအတိုင်းတာတခုလေးလာမှုကိစ္စတခုပြည့်စုံသွားလို့ရှင်သူတို့ကိုသူတို့ငါသိကျင်တာတွေအကုန်သိသွားပြီဆိုတော့အတိုင်းတာတခုဟောသိပ္ပံဆရာကြီးတွေလည်းဒီတခုတခုကို research လုပ်နေတဲ့အခါမှာအကုန်သိသွားပြီဒါတွေအဖြေအကုန်ထုတ်နိုင်သွားပြီဆိုရင်ဒါပြည့်ပြည့်စုံတယ်လို့ပဲပြောရမှာပဲလေ။ဟောမြတ်စွာဘုရားကလည်းအဲ့ဒီလိုပဲစံသတ်မှတ်ထားတာ။အဲ့သတ်မှတ်ချက်စံအတိုင်းအသိဉာဏ်တစ်ခုရဲ့အတိုင်းအတာတစ်ခု ਨੇ သိเสียနောက်ထပ်ကြံသေးသလားလို့ဆိုတော့သစ္စာနဲ့ပတ်သက်ပြီးဘာမှကြံတော့လုံးဝပြည့်စုံသွားပြီ။အဲ့တော့ယဟန္တာပုဂ္ဂိုလ်တွေကရောဒီလိုမသိဘူးလားလို့ဆိုတော့သိတယ်အဲ့ဒီယန္တာပုဂ္ဂိုလ်တွေသိတာဟာမြတ်စွာဘုရားစီကနီးယူပြီးမှသိရတာကိုယ်ပိုင်ညာနဲ့သိတာမဟုတ်ဘူးမြတ်စွာဘုရားကြတော့ကိုယ်ပိုင်စတင်သိပြီးတော့အခုလို့ပြည်ပြည်ဝါဝစုံစုံလင်းလင်းအကျဉ်းချံမရှိအောင်သိတာဖြစ်သောကြောင့်ဒါဗုဒ္ဓလို့ဆိုတာစံချိန်စံညွန်းတစ်ခုအရာသူကိုယ်သူဒီကလေးအားလုံနိုင်တယ်လို့ဒီလိုဆိုတာเนาะဒီလိုလောက်တာအဲ့တော့ဒီလမ်းကြောင်းဟာရှိရခင်တွေကရှိခဲ့တော်လဲပဲဒီမဂ္ဂင်၈ပါးဆိုတဲ့လမ်းကြောင်းကြီးဟာပျောက်သွားတယ်ကသဗ္ဗဘုရားလက်ထက်ဘုရားဖြစ်တုန်းကကသဗ္ဗဘုရားကဖော်ထုတ်ထားခဲ့တယ်သို့တော့ဒီလမ်းကြောင်းကြီးကနှစ်ပေါင်းကြာတဲ့အခါကျတော့ဖုံးပြီးတော့ပြန်ပျောက်သွားတယ်ဒါလောကမှာလည်းဒီတိုင်းပဲလीလူတွေရှိတုန်းကလှုပ်ခဲ့ပြီမဲ့လို့နောက်ပိုင်းကျတော့ပြန်ပျောက်သွားတာပြန်ပျောက်သွားတာကိုပထမဆုံးပြန်ပြီးတော့ဖော်ထုတ်နိုင်တာဖော်ထုတ်နိုင်တဲ့ပုဂ္ဂိုလ်ဟာထူခြားတဲ့ပုဂ္ဂိုလ်ပဲလေဘယ်သူစီရမှနီးယူတာမဟုတ်ဘူးဒီလမ်းကြောင်းကိုပြန်ပြီးတော့ရှာတွေ့တာဒါကြောင့်မို့တစ်ဖက်ကကြည့်ရင်ဆိုရင်လမ်းဟောင်းလို့ပြောတယ်ရသော်ဘုရားကိုယ်တိုင်ကမဂ္ဂင်၈ပါးအကျင့်တရားဟာလမ်းဟောင်းမှာဒါကြောင့်မို့ရသော်ဘုရားကအသည့်ဆန်းလောက်တာမဟုတ်ဘူးလမ်းဟောင်းကြီးကိုပြန်ပြီးတော့ဖော်ထုတ်တာဒါကြောင့်မို့ဘုရားသိတာကို discover လို့ဒီလိုသုံးတာနော်တွေ့ရှိတာဖန်တီးတာမဟုတ်ဘူးတွေ့ရှိတာဒီလမ်းကြောင်းကြီးကိုပြန်ပြီးတော့တွေ့တာအဲ့ဒီတွေ့တဲ့လမ်းကြောင်းဟာတမန်ပုဂ္ဂိုလ်တွေမတွေ့နိုင်တဲ့လမ်းကြောင်းပဲထူးခြားတဲ့အသိဉာဏ်နဲ့ကျင့်ကြံကြိုးကုပ်အားထုတ်မှသာတွေ့နိုင်တဲ့လမ်းကြောင်းဖြစ်လို့အလွန်ခက်ခဲတယ်ခံပီရထောက်လို့မမီအောင်တမန်ညာကလေးနဲ့အောက်ခြေထောက်နိုင်တဲ့စွမ်းရည်မရှိလို့ခံပီရအလွန်နဲ့တယ်အလွန်နဲ့တော့ကြောင့်ထုတ်တတဘယ်ဟာစာမှမသိလောက်အောင်ကိုမြင်ရခက်တယ်နိပုဏအလွန်ကိုသိမ်မွေးတယ်ပန္တိတဝေရဏိယပညာရှင်နေတာသိနိုင်တယ်အတ္တကဝါစရဝါစရာကြိုးကြောင်းဆင်ញင်တဲ့ logic နီးနဲ့လည်းပဲဒီတွက်ချက်ယူလို့မရနိုင်ဘူးလို့ဒီလိုပြောတာเนาะအဲ့ဒါတော့ဒီလေးနဲ့တဲ့တရားဓမ္မတွေဟာတွက်ချက်တဲ့နီးတွေနဲ့ကြောင်းကြိုးဆင်ញင်တဲ့ဒါတွေ logic နီးတွေနဲ့တွက်လို့လဲမတွေ့နိုင်တဲ့အရာတစ်ခုသာဖြစ်တယ်အဲ့ဒါဟာမြတ်စွာဘုရားဖြစ်ဖို့အတွက်
ဖျားလို့သူ့ကိုယ်သူပြောနိုင်တဲ့ဒီအရေးချင်းတစ်ခုပဲထို့သောတန်နေမှာဒီလိုပဲမြတ်စွာဘုရားဟာဉာဏ်ဤဉာဏ်သွင်းတဲ့ပတ်သက်ပြီးတော့သူ့ကိုယ်သူဖျားဖြစ်ပြီဆိုတာသူကိုယ်တိုင်ကျင်ညာချက်ထုတ်တာပဲကျင်ညာချက်ထုတ်တဲ့အခါငါဖျားဖြစ်ပြီလို့ဆိုပြီးတော့ကြွားလုံးထုတ်တာမျိုးမဟုတ်ဘူးဒါတွေဒါတွေသိလို့ဖျားဖြစ်တာဟောအချက်လက်နဲ့သေးသေးချာချာပြောတာ ဒါတွေဒါတွေသိပြီးမှငါဖျားဖြစ်တယ်လို့ကျင်ညာတာမသိသေးဘူးဆိုရင်ငါဖျားဖြစ်တယ်လို့မကျင်ညာဘူးလို့ဒါပဲစัจ ဒီညာရဲ့လမ်းဟာဆုံးဒါကြောင့်မို့မြတ်စွာဘုရားကြတော့ရာဝတကံညေးယံတာဝတကံညာနံညာကြီးကအကုန်လိုက်သိတယ်လို့ပြောဆိုလိုတာကမေရှာမင့်နှစ်ခုအတိုင်းတာနှစ်ခုဟာသိစရာတွေကဒါလောက်ရှိရင်သိတဲ့ညာကလည်းအဲ့ဒါလောက်ရှိ မပူဘူးလို့ပြောတာเนาะဒါဆိုလိုတာကတော့အကုန်သိတယ်လို့ဆိုလိုတာပြီးတော့ရာဝတကံညာနံတာဝတကံညေယံသိနိုင်တဲ့ညာရဲ့စွမ်းရည်တတ္တိရောက်နိုင်တဲ့အတိုင်းတာအထီအောင်သိစရာတွေကလည်းအတိုင်းတာတူတယ်လို့ပြောတာပို့ပြီးထင်ရှားအောင်ပြောရမယ်ဆိုလို့ရှင်သိစရာတွေကမိုင်းတစ်ထောင်ဆိုရင်ညာကြီးကလည်းမိုင်းတစ်ထောင်ပဲ ဉာဏ်ကြီးကမိုင်းတစ်ထောင်ဆိုရင်လည်းသိစရာတွေကဉာဏ်တစ်ထောင်ဆိုလိုတာကအသိဉာဏ်နဲ့သိစရာအကြောင်းအရာတွေဟာအံဝင်ခွင့်ကြအပူအလိုမရှိလို့ဒီလိုပြောတာเนาะပို့လို့မရှိသိတာအဲ့ဒါလို့သိလို့မြတ်စွာဘုရားကသူ့ကိုယ်သူဗုဒ္ဓလို့ကျင်ညာတယ်။တစုံတယောက်ကလာပြီးတော့เนาะအရှင်ဘုရားဗုဒ္ဓဖြစ်ပြီလို့လားကျင်ညာမှဘာမှမသိညာမှမသိအေးဟုတ်တယ်ငါဗုဒ္ဓဖြစ်ပြီ ဒီလိုပြောရတာမျိုးမဟုတ်ဘူး။အသိဉာဏ်အခုလိုသရတုတ်တန်နေပါမြတ်စွာဘုရားဟာဖျားဖြစ်ကိုကျင်ညာပြီးတော့ပြောတဲ့စကားလုံးနေရှိတယ်ပေါ့။ဒီအတိုင်းတာတစ်ခုနဲ့ဖျားဆိုတာကိုပြောကြတာဖြစ်တယ်ပေါ့။အေးတမ္မာတံဗုဒ္ဓဆိုတဲ့စကားလုံးလေးကိုကြည့်။တမ္မာဆိုတာအမှန်အကန်။တန်ဆိုတာ ကိုယ်ပိုင်ဉာဏ်နဲ့ဗုဒ္ဓသိစရာတွေကိုသိတယ်။ဒီစကားလုံးကသုံးလုံးပေါင်းဆက်ထားတာ။ဗုဒ္ဓဆိုတာသိတယ်အသိဉာဏ်သိသူ။ဘယ်လိုသိတာတုံးဆိုကိုယ်ပိုင်ဉာဏ်နဲ့သိတယ်။တန်ဗုဒ္ဓကိုယ်ပိုင်ကိုယ့်ဘာကိုသိတာ။သူများသိတယ်ဆိုတာသူများပြောလို့သိတာရှိတယ်။နော်။သင်ထားလို့သိတာရှိတယ်။ဒီလိုသိတာမျိုးတွေ။ သူများလောက်တာကြည့်ပြီးတော့သိတာရှိတယ်။အဲ့ဒါလို့ဟာမျိုးမဟုတ်ဘူးတဲ့။ကိုယ်ပိုင်ဉာဏ်နဲ့သိတာ။သူများစီကတစင်ကြားပြီးမှသိတဲ့အသိမျိုးမဟုတ်ဘူး။အဲ့ဒီသိတဲ့အသိဟာလည်းလွဲမှားမှုမရှိဘူးဆိုတာတမ္မာ။အမှန်အကန်ကိုယ်ပိုင်ဉာဏ်နဲ့သိစရာမှန်သမျှကိုသိလို့တမ္မာတံဗုဒ္ဓလို့ဒီလိုဆိုတာပေါ့နော်။အဲ့တော့အမှန်အကန်ကိုယ်ပိုင်ဉာဏ်နဲ့သိစရာရှိသမျှကိုသိတယ်ဆိုတာ ဘယ်လိုဟာကိုပြောတာလဲလောကမှာပညာရတ္တရကလည်းအများကြီးသိစရာတွေကလည်းအများကြီးသို့တော့သိစရာတွေတည်းမဲ့ဒီတရားတွေအတွက်အကျိုးဖြစ်ဖို့လို့မိမိတဏ္ဍာမှာကိလေသာတွေကုန်ခန်းဖို့လို့ဒီလိုဒီအကျိုးရှိမဲ့သိမှုတွေကိုသာဒီနေရာမှာဆိုလိုတာဖြစ်တယ်အေးမင်းသမင်းစားပြီးပြီလား မစားရသေးဘူးလားဒီအသိကပါတံမိုးရှိဘာမှတံမိုးမရှိဘူးလေလူတယောက်သမင်းစားပြီးပြီလားမသိကဲသိတော့ရောပါဖြစ်တယ်ဘာမှမဖြစ်ဘူးမသိတော့ရောပါဖြစ်တယ်ဘာမှမဖြစ်ဘူးအဲ့ဒီလိုအသိမျိုးကိုမဆိုလိုဘူးဒီအသိတစ်ခုဟာဒီလင်းငယ်နဲ့သွားပြီးတော့ဘဝခရီးမှာမိရှုတစ်ဆောင်လို့သိတဲ့အသိမျိုးလောကမှာသိတယ်ဆိုတိုင်းပညာနဲ့သိတာလို့မအောင်မေ့လေနဲ့အလကားအသိတွေကလည်းအများကြီးပဲရှိတယ်ပေါ့
အကျိုးမရှိတဲ့အသည့်တွေကလည်းအများကြီးအဲ့ဒီအသည့်မျိုးဆိုလိုတာမဟုတ်ဘူးလူတကာမသိနိုင်တဲ့လျှို့ဝှက်ခက်ခဲနည်းနည်းတာကိုသိတဲ့ဟာမှတကယ်ကိုသိเสียလို့ပြောရမှာပဲနော်တခါတခါမြတ်စွာဘုရားသခင်ကိုရောမြတ်ကယဟန်တော်ကြီးခရီးဝေးကနေကြွလာတဲ့အခါမှာမေးတယ်ယဟန်ဘယ်ကနေလာခဲ့တာလဲလို့မေးတယ်တချို့ကတွေးတယ်ဘုရားပဲမသိဘူးလားဘာလို့မေးနေရတော့နော်ဘုရားပဲမသိဘူးလားဘာလို့မေးရတာလဲနေကောင်းရဲ့လားကျမရဲ့လားမေးတယ်ဘုရားပဲဟုတ်မသိဘူးလားပေါ့မသိလို့မေးတာမဟုတ်ဘူးတခါတည်းရန်ဟာအတိညာလို့ဆိုပေမဲ့လို့အတိညာဆိုတာအတုံးချမှသိတယ်မျက်စိဆိုတာလည်းမှိတ်ထားရင်မြင်ရတာမဟုတ်ဘူးဉာဏ်ကလည်းစဉ်းစားရမှာဖြစ်တယ်ကဲမျက်စိနှလုံးဖွင့်ပြီးတော့ကြည့်အောင်မျက်စိမှုန်တဲ့လူကသူမြင်နိုင်တဲ့အတိုင်းတာနည်းနည်းလေးပဲရှိတယ်တွူးကျင်သလောက်ပြူသူမြင်မှာတလောက်ပဲမြင်မှာပဲအမြင်ဉာဏ်ကလည်းမတူဘူးလေအဲ့တော့မေးတိုင်းမသိလို့မေးတာတော့ဒီလိုမဟုတ်ဘူးเนาะမသိဘူးဆိုတိုင်းကလည်းပဲဟိုအရေးပါတယ်မသိမှုဘယ်ကလာတုံးဆိုတာမသိတော့ရောဘာဖြစ်လဲဘာမှမဖြစ်ဘူးစဉ်းကျင်လိုက်ရင်တော့မြတ်စွာဘုရားမှာအကုန်သိတယ်မစဉ်းကျင်မဲနေရင်တော့မသိဘူးဒါကဆိုလိုတာကမျက်လုံးကိုအသုံးမချရင်မမြင်ဘူးဒါဟုတ်တယ်လေအသုံးမချပဲနဲ့မြင်နေလို့ရှိရင်ကြောင်တောင်ကြီးဖြစ်နေမှာပေါ့မိထားလဲမြင်နေတာမျိုးဖြစ်နေမှာပေါ့အဲ့ဒီနေရာမှာမြတ်စွာဘုရားနဲ့ခစ်ပြိုင်ပုရဏကတ္တဝါတို့ဘာတို့ကလဲသူတို့ကလဲတပ္ပညုတဉာဏ်သူတို့မှလဲရှိတယ်ဆိုပြီး Omnipresent Omniscient ဆိုရဲအလုံးကိုသိတယ်ဉာဏ်ကြီးဟာ Omnipresent အမြဲတမ်းရှိနေတယ်သူဉာဏ်ကြီးอ่ะအများတန်းရှိဘယ်လောက်ထိအောင်ရှိတုံဆိုလို့ရှင်ตွားနေလဲဒီဉာဏ်ကြီးอ่ะရှိနေတယ်နောက်ဆုံးว่าအဲ့နေလဲဉာဏ်ကြီးอ่ะရှိတယ်မီးထွန်းထားတယ်လို့ပေါ့ဉာဏ်ကြီးอ่ะလင်းနေတာအများတန်းရှိနေတယ်ပေါ့သူတို့อ่ะအဲ့ဒါလို့လက်ခံတာမြတ်စွာဘုရားကိုအဲ့ဒီလို့ပုရဏကတ္တဝါတို့လို့ตွားနေရင်ထိုင်းနေရင်အိပ်ပျော်နေရင်တပ္ပယုတဉာဏ်တော်ကြီးဆိုတာကိုလက်ခံသလားလို့ဆိုတော့မြတ်စွာဘုရားလက်မခံဘူးအဲ့ဒီလိုညံမျိုးငါမှမရှိဘူးတဲ့ဟုတ်တယ်လေအဲ့နေတော့သိတဲ့ညံမျိုးကတော်တော်ထူးဆန်းတဲ့ညံပဲလေအဲ့နေပါတယ်ဆိုမှဘယ်သိမှာတော့အဲ့နေတော့ကဘယ်သိမှာတော့အဲ့တော့မြတ်စွာဘုရားဝေဖန်ပြတယ်အေးအဲ့ဒီလိုညံကြီးရှိနေတယ်ဆိုလို့ရှိရင်တဲ့ဘာဖြစ်လို့လမ်းမားတာလဲတဲ့နော်တခါတခါလမ်းမားတယ်တခါတခါခွေးဆိုးနဲ့တွေ့လို့အကြိုက်ခံရတယ်ဒီညံရှိတယ်ဆိုတခါတခါကျတော့ခြေတော့ဆူဆူတယ်။ဩလမ်းမှားသွားတာ။တကယ်၍သာအကယ်၍သာအဲ့ဒီလိုဉာဏ်ကြီးကမိထွန်းထားတယ်လို့အမြဲတမ်းလင်းနေတဲ့သဗ္ဗညုတဉာဏ်ရှိရင်မှားရင်းစရာတစ်ခုမှမရှိဘူး။အဲ့ဒီလိုဝေဖန်ပြဘူးတဲ့မြတ်စွာဘုရား။မြတ်စွာဘုရားမှာရှိတဲ့သဗ္ဗညုတဉာဏ်ဆိုဒီမှာဘယ်လိုဟာလဲ။သိချင်လို့ဉာဏ်ကိုအသုံးချလိုက်တာနဲ့တပြိုင်နက်ရှင်းကနေလင်းကနေအကုန်လုံးအဖြစ်ထုတ်နိုင်တဲ့ဉာဏ်ကိုဆွလို့တယ်အမြဲတမ်းလင်းချင်းနေတာကိုပြောတာမဟုတ်ဘူးဒါကအလွန်တဘာဝကြတယ်ဓာတ်တောင်မှဒိအိမ်နဲ့ထည့်ထားပြီးအသုံးမပြုလို့ရှိရင်ဓာတ်ကပြတ်မှာမပြတ်တာသူ့ဟာနဲ့သူတဘာဝကြကြအသုံးချပြီဆိုလို့ရှိရင်ဓာတ်ကပြတ်တယ်လေအဲ့တော့အသုံးမချပဲနဲ့စွန့်ရီထက်နေတယ်ဆိုတာဖြစ်မှာမဖြစ်နိုင်တာကိုလောကတဘာဝနဲ့စွန့်ရီဆိုလိုတာကမြတ်စွာဘုရားရဲ့တပ္ပိတဉာဏ်တော်ကြီးဆိုတာအေးသိခြင်းလို့ကြည့်လိုက်ပြီဆိုလို့ရှင်ပုဂ္ဂိုလ်တစ်ဦးတစ်ယောက်ရဲ့အနေထားတွေကိုကြည့်လိုက်တယ်ဒီပုဂ္ဂိုလ်ဟာခုဘာတွေတွေးနေတာလဲဘာကြောင့်ဒါတွေတွေးနေတာလဲသူအတိတ်တုန်းကရောဘာတွေလုပ်ခဲ့တယ်လဲဆိုတာတတိတန်းကြီးရှုပ်ဝက်ချက်တစ်ခုမှမရှိအောင်အကုန်လုံးမြင်တယ်နော်သူရဲ့နောက်ကြောင်းရာဇဝင်အကုန်လုံးဒီနေ့စိတ်တွေသဘောထားတွေကဘာဖြစ်လို့သူ့မှာဖြစ်နေရသလဲလူတယောက်ရဲ့စိတ်ကိုဒီ16ချက်16မျိုးခွဲပြီးတော့မြတ်စွာဘုရားတခဏအတွင်းအကုန်သိနိုင်ဩသဗ္ဗညုတဉာဏ်တော်ကြီးနဲ့ကြည့်လိုက်လို့ရှင်ဓမ္မရဲ့တတ္တိတွေသိရမဲ့တရားတွေအကုန်လုံးဖျားမှာ
so bait talo, Madibu, Kong Kobi, since I had a swamishu. Did you know Chilita Nerevine, Gono, Yanoya, she, my yala? Eddie, swine that is she, the W. Danyano, did you call? Tilo Madire Boguria, Yamananga, Dauma Valley. Tikole, Le Lem, Le Lau, Yasavia, Jaule, Didi Chaja, Sari, Patara, Machido. Tavin Yudanyan Sura, see the la, so we Megon Tobido. Tavin Yudanyan, Mashibu, so we The Chenunga, Yamabi, Masasa, on the Kuto Pure, no? Namega Zautore. Oh, my valley, do as Autojira go. Tere Chira, Mahu. No. Edelu. Koga, Yamamira go, Piado, we do pure absent it. Oh. I gave you good yam me name solution, no. Piosi at the Kumam Shu, Lila Bovello at the ball. A dinian, sir. Umame, Uma de Kujimesui. Sipinia, ten tare, say I want deo, mine, a mien yo, Dama Ludio of Lolomia. Nienai moo. Nienai moo. Ero, Pinia yet, sir. Do unto shit. But do unto shitago, Malila, when it. Mahovulu, Piolule, Yarama, Mota, oh, Logajima, no? That's a yes of Yaga and Guram Yaga. The American Kubanyan net, these are Sidemia, the Yadama, Dire, Lusuraha. The Tidibenga, Ba, no, Ba, Don Charan, Tilo Dire, the Muriu, Piora Mogu, Dariga, Aman Lila, Madaviro, Tinya net, the Muri, Miajwe Loga. A ye bar, a dilu, maho, pure mam, hofu. No? Tame, oh, Tame Chede, Kajara, Benapuasu, in San Gar, Nuduare, Sure, Adimu. Ti diga, disia. Dilu. A simian, Adima, Mahodave. Erom, yes, of Yadakin, Gurum, ya, dide, lu, Sure, Adia. Durabal, le lamma, mire, Adimuriu, Tinia, Majuama, no? Hobby, Namadit, Damadamoda, ye chenny, cono yet ye chen. Pajam, yes of Yahoo, Damadamoda lo, so ya the lay. Dama, tirari, amanga metire, lue maram, shivu, dan, govanya neda, tire. Hobby, yes of ya, launo, daughter la be the nama. Tokika. Megara daima, padadiao, chinchan joko, ato nijare. Tama yogi jiri, miyashi. Tu ni tu sene ne dua du ato. Tamata chense nima, popo yo yo, omien nijare bukuri shiri. Eri seyari si, korma boda, toya viro chengate. Sabi rema, madandin tara, na uda shiri. Na uka jama kame po. Pia launi ne chengalai de kama. But a mazoom, but do not do it also. Allah rat, so they did not do it. Do ye a munuega, kala ma pillu. Allah rat, kala ma lo corre. Do got the matta chinsing, do a sink contio, oyo bida. Sink contio, sink shishirama, a contio, do a boy order. Pia long a chinga bido made a command. Do up your yard. To get to the ground, you need to my show at us, I'm sure. But my view, my love, we know the lead on my show at us. Yaw, yaw, say Mary, go she would, no? Who are lay show wet, darling show when a jar out there, a bad wire, machido, compyokon, a pinna. I'm sure we boo, compyobia, pyobia, a kaja, pay along here, say that good cheek. Dear Sinneha, do let young Jesus she look. Jose, I look. The Didi, Swanari, the Mari Swanari, Pinya Swanari, Kongu Ya. Gama Leve, Tamurishi, Yaku Yayameho. That Juba Ato de Azani Sita Lukore. Do down Tadira, being Avalumadam. Nale Lomeso, Josara. Pialo, Majagi me, the cana dream of it, do yawde single yawda. Let me lojira lip. Lojira yawda. Yawda re kajaro. Do, papiore. Say, I did say, Java Mola, so. Ah, hold it, one day later. No, to send to Dire, Sengo, Dido. La do di yoga, Kainu,
နှစ်ဦးပူးတွဲပြီးတော့ဆရာလောက်ကြရအောင်လို့ဖိတ်ခေါ်တယ်သူကဆရာလောက်ကြမယ်သင်္นานပို့ချကြမယ်ဆိုအဲ့ဒီမှာဘုရားလောင်းကသူရှာတာဒါမဟုတ်သေးဘူးဒီတဲ့အစင်းမြင့်တာကိုသူရှာခြင်းသူရှာတာကဘာတော့ဆိုရင်ဒီလူတွေဟာလူဘဝရလာပြီးတဲ့နောက်မှာအမင်းရင်ညော်ခြင်းသေဆုံးခြင်းဆိုတဲ့ဘောင်ကိုဘယ်သူမှကြော်လွှားပြီးတော့မသွားနိုင်ဘူးအဲ့ဒီလိုဖြစ်လာပြီးတဲ့နောက်ယက်တီပြီးတော့ထာဝရခိုင်မြဲတဲ့အရာများရှိသလားလို့ရှာတာပဲသူရှာတာအမတလို့ခေါ်တာမသေးတဲ့ဟာမပြောင်းလဲတဲ့ဓာတ်သဘောတွေရှိသလားလို့လိုက်ရှာမတွေ့ဘူးဒီကျင့်စဉ်ရဲ့လမ်းဆုံးကပြမဘုံပဲပြမဘုံဆိုတာကဘာပေါင်းများစွာယက်တီပြီးတဲ့အခါသူလည်းသွားအောင်မှာပဲရမနေဘူးမတည်ငြိမ်သေးဘူးဆိုတာသိတယ်။ဒါကြောင့်မို့လက်မခံတော့ဘူး။နောက်ဆရာတဦးစီသွားတယ်။ဥဒကရာမပုတ္တာ။အဲ့ဒီအချိန်မှာရာမဆိုတဲ့ဆရာကြီးကမရှိဘူး။သူတစ်ပက်လက်ထောက်တစ်ပက်ကြံရစ်တယ်။ရာမဆိုတဲ့ဆရာကြီးက၈စင်တီအောင်ပေါက်သွားပြီသားသူက။ဒါပေမဲ့သူမရှိဘူး။ဘုရားလောင်းရောက်သွားတဲ့အခါကျတော့ဤစနစ်ပဲကြံတော့တယ်။ဥဒကစီချင့်ကပ်ပြီးတော့မေးတဲ့အခါကျတော့ရာမဆရာကြီးရဲ့ပေါက်ရောက်မှု၈ဆင့်ဟောပြောတယ်သူကဟောပြောလိုက်တဲ့အခါကျတော့ဘုရားလောင်းကခုနလိုပဲစဉ်းစားတယ်အေးရာမဆရာကြီးသာတတဝီရိယတတိတမာရီပညာတွေရှိတာမဟုတ်ဘူးငါ့မှာလည်းရှိတယ်ငါ့ဟာတွေအစွမ်းမြင့်ပြီးတော့ငါစူးစမ်းမယ်ငါစူးစမ်းရင်သူတို့လူရလာမှာပဲဆိုပြီးအထုတ်တယ်မကြခင်မဲ့ရာမဆရာကြီးအဆင့်၈ဆင့်ရောက်သွားတယ်ရောက်တော့သူတစ်ပည့်လက်ထောက်တစ်ပည့်ကြီးစီသွားပြီးတော့ဥရကစီသွားပြောတဲ့အခါကျဥရကကဝန်တန်လုံးတို့သူတော်မရောက်သေးဘူးအဲ့ဒီအဆင့်ကျင့်နှုံးပဲရှိသေးတယ်ဝန်တန်လုံးအာချင်းတို့အဲအရှင်ဘုရားဒီခိုင်းကြီးကိုဆရာလောက်ပါခေါင်းဆောင်ပါသူဆရာရာမအဆင့်ကိုအရှင်ရောက်နေပြီဆိုပြီးတော့ဝန်တန်အာရသူ့ကိုဖိတ်ခေါ်ပြီးတပည့်ခံအဲ့ဒီမှာလည်းပဲခုနကအမတ္တဓာတ်ဆိုတာကိုမရနိုင်သေးဘူးနောက်ဆုံးကြတော့တေဦးမှာပဲအဲ့ဒီနေရာဟာလေသင်္ကတတရားတွေဟာမြဲတာတခုမှမရှိသေးဘူးငါလိုချင်တာဒါမဟုတ်သေးဘူးဆိုလက်မခံမဲနဲ့နောက်ဆုံးမှအဲ့ဒီခေတ်ကခေတ်စားနေတဲ့ခန္ဓာကိုယ်ကိုညှင်းဆဲတဲ့အကျင့်တွေနဲ့များအမှန်တရားတွေ့မလားဆိုပြီးတော့လောက်တာဒုက္ခရစရိယာလို့ခေါ်တယ်ဒုက္ခစရိယာမဟုတ်ဘူးဒုက္ခရစရိယာဒုက္ခရဆိုတာလုံနိုင်ဖို့အင်မတန်ခက်တဲ့စရိယာအကျင့်တမန်ပုဂ္ဂိုလ်တွေဟာစိတ်ပြတ်သွားမယ်ဒုက္ခမခံနိုင်ဘူးအဲ့ဒီအကျင့်ကိုကျင့်တာဟော၆နှစ်နိဗ္ဗာန်ကအဲ့ဒီအကျင့်ကိုကျင့်တာလူတစ်ကိုယ်လုံးရုပ်ပြည့်စင်မြတ်ဖြစ်ပြီးတော့ပိန်ချုံသွားသည့်ထီအောင်ကျင့်တယ်သို့တော့သူလိုချင်တဲ့လမ်းကြောင်းမပေါ်လာဘူးရှားမတွေ့ဘူးအဲ့တော့ဆိုလိုတာကဘုရားလောင်းဟာရှေ့ပိုင်းမှာဆရာတင်တယ်တင်ပေမဲ့လို့အဲ့ဒီဆရာတွေကသူလိုချင်တဲ့လမ်းကိုမပြနိုင်ကြဘူးနောက်ပိုင်းရောက်တဲ့အခါကျတော့သူစဉ်းစားလာတယ်တိယာအညောမဲ့ကောဘောရာယငါသိကျင်တဲ့အသိဉာဏ်ရဖို့ရာအတွက်ကဒီလမ်းကသွားလို့တော့မတွေ့ဘူးနောက်တလမ်းဖြစ်လိမ့်မယ်ဆိုပြီးတော့ဝိပဿနာကျင့်စဉ်မဲ့ဥတီတဲ့တမထလမ်းကြောင်းကိုရှာတွေ့သွားတယ်စဉ်းစားမိသွားတယ်ပေါ့စဉ်းစားမိသွားတဲ့အခါကျတော့ခန္ဓာကိုယ်ကစမ်းမရည်အလွန်ထိခိုက်သွားပြီဒါကြောင့်မို့လို့အစာပြန်စားမယ်အစာပြန်စားတယ်အဲ့ဒီအချိန်မှာပင်စဝက်ကြီးတွေအနာနာမှာရှိနေကြတယ်အစာလည်းပြန်စားရောပင်စဝက်ကြီးတွေကစိတ်ပြက်ပြီးတော့နေတော့ထွက်သွားကြတယ်နော်အစာမရေစားဖြတ်ပြီးတော့ကျင့်တဲ့အကျင့်ကိုအာဇာနည်လို့သတ်မှတ်တာအစာရေစားလည်းပြန်စားရောပင်စဝက်ကြီးတွေဟာဂေါရမယဟန်ဟာအကျင့်တွေလျှော့လိုက်ပြီတို့မျောလင်းချက်ကြီးနဲ့စောင့်နေလို့အပိုပဲဆိုပြီးတော့မိဂရာကိုဗာရာဏသီဘက်ကိုထွက်သွားကြတာဆက်ရှိယူဇနာဝေးတဲ့ဘက်အဲ့ဒီအချိန်မှာဖျားလောင်းဟာတူရဲပဲဂျန်ရစ်တယ်သူလမ်းကြောင်းကိုပိုင်လမ်းကြောင်းနဲ့ကိုပိုင်နီးစနစ်ကိုယူပြီးတော့ကျင့်လိုက်တဲ့အခါကျတော့မှဟောဝိပဿနာကျင့်စဉ်တစ်ခုကိုတွေ့သွားတယ်ဒီမသေးဘူးဆိုတဲ့အမတ္တဓာတ်တွေ့ဖို့ရာအတွက်ဖြစ်ပြီးတော့ပြက်နေတဲ့အရာတွေကိုရှုမှတ်ပွားများပြီးအဲ့ဓာတွေကိုကြော်ခြင်းလို့ရှိရင်ဘယ်အရာမှမမြဲဘူးဆိုတဲ့အသည့်သည်
သာဝရမြဲတယ်ဆိုတာကိုတွေးဖို့အတွက်မှန်ကန်တဲ့လမ်းကြောင်းတစ်ခုဖြစ်တယ်လို့ခံယူချက်ထားပြီးတော့ကျင့်လိုက်တဲ့အခါနောက်ဆုံးမှာဒါတွေလည်းကြော်သွားရောသင်္ကတတရားတွေကိုကြော်သွားလိုက်တဲ့အခါအသင်္ကတဆိုတဲ့အမတ္တဓာတ်ကိုသွားတွေ့တယ်အဲ့ဒီမှာဖះငါလိုချင်တဲ့အဆင့်ကိုရောက်ပြီဆိုပြီးတော့သူကဖះလို့ကြီးညာတော့တာဒီလိုပြောတာเนาะဒါအဆင့်တစ်ခုဆိုတာရှိတယ်လေသတ်မှတ်တာဒါကြောင့်မလို့သမ္မာသမ္ဗုဒ္ဓအမှန်အကန်သိပြီကိုယ်ပိုင်ညာနဲ့သိတယ်ကိုယ်ပိုင်ညာနဲ့သိအောင်調査အထုတ်တယ်ဟုတ်ပြီသိစရာတွေကိုအချင်းချင်းပြီးတော့ပြောမယ်ဆိုလို့ရှင်ဒီသိစရာတွေဟာအတ္တမထူးကဲတဲ့ဉာဏ်နဲ့မှသိနိုင်တယ်တာမန်ပညာဆိုတာလေးနဲ့မသိနိုင်ဘူးတဲ့အဲ့ဒါကြောင့်မလို့အဘိညာထူးခြားတဲ့ဉာဏ်တွေနဲ့မှသိနိုင်တယ်လူတွေရဲ့တဘာဝလူတွေရထားတဲ့တဏ္ဏမှာရှိတဲ့တဘာဝတရားတွေဒါတွေကိုအသေးစိတ်သိတယ်။ဘာကြောင့်ဖြစ်တယ်ဆိုတာသိတယ်။ဘယ်မှာခြုံငိမ့်သွားမယ်ဆိုတာသိတယ်။ဒီလိုခြုံငိမ့်အောင်ဘာလုပ်ရမယ်ဆိုတာသိတယ်။အဲ့ဒါလို့သိလာတော့မြတ်စွာဘုရားကတရားတွေကိုသိရင်ရှုထောင့်၄မျိုးကအများရန်သိတယ်။ရှုထောင့်၄မျိုးဆိုဒီမှာပိုင်းခြား၍သိရမယ့်တရားကတစ်ခုဖယ်ရှားပြည့်ရမယ့်တရားကတစ်ခုမျက်မှောက်ပြုရမယ့်တရားကတစ်ခုတိုးပွားအောင်လုပ်ရမယ့်တရားကတစ်ခုလို့သူ့အလုံးနဲ့သူ့ဟာသူတရားဆိုတာအကုန်လုံးဖယ်ရမှာလည်းမဟုတ်ဘူးအကုန်လုံးမျက်မှောက်ပြုရမှာလည်းမဟုတ်ဘူးဒါကြောင့်မို့ပိုင်းပိုင်းခြားခြားသူ့ဟာသူကွဲကွဲပြားပြားသိတာပရိညေယဆိုတာပိုင်းခြားသိရမယ့်တရားနော်ပါဟာတ္တဗ္ဗဆိုတာဖယ်ရှားရမယ်တရားသစ္စိကတ္တဗ္ဗဆိုတာမျက်မှောက်ကိုယ်တိုင်တွေ့ရှိရမယ်တရားဘာဝေတ္တဗ္ဗဆိုတာကိုယ်တဏ္ဍာမှာဖြစ်ပြီးတော့တိုးပွားလာအောင်လုပ်ရမယ်တရားလို့ဒီအစု၄စုရှုထောင့်၄ခုကနေပြီးတရားတွေကိုသိရှိနားလည်သွားတာအဲ့ဒါလို့သိသွားတဲ့အတွက်ကြောင့်သမ္မာသမ္ဗုဒ္ဓဒါတွေကိုကိုယ်တိုင်သိတာဘယ်ဆရာစီကမှနိခန္ဓာမဟုတ်ဘူးသူကိုယ်ပိုင်ညာနဲ့သိတာလို့ဓမ္မစကြာတရားဟောတဲ့အခါမှာမြတ်စွာဘုရားကလေပုပ်ပေအနာနုတ္တတေသူဓမ္မေသူနော်ဘယ်တော့မှဘုသူစီကမှမကြားခဲ့ဘူးတဲ့တရားတွေပေါ်မှာစက်ခုံဥဒ္ဒပါရီအမြင်မျက်စိတွေဖြစ်လာတယ်ဒီလိုဆိုလိုတာညာနာဥဒ္ဒပါရီအတိဉဏ်တွေဖြစ်လာတယ်ဝိဇ္ဇာဥဒ္ဒပါရီမင်္ဂန်စွာသိမှုတွေဖြစ်လာတယ်ပညာဥဒ္ဒပါရီပိုင်ပိုင်ခြားခြားသိတယ်အသိဉာဏ်တွေသူ့မှာရလာတယ်လို့လှုပ်လို့ရလာတာသူကသူဖြစ်လာတာမဟုတ်ဘူးကျင့်ကြံကြိုးကုန်အားထုတ်လို့ဒီလိုအဆင့်တွေဖြစ်လာလို့ငါဟာဖရာဖြစ်တယ်လို့ဒီလိုမြတ်စွာဘုရားကြည်ညာတာဖြစ်တယ်ပေါ့ကဲဥပမာလေးတစ်ခုနဲ့ကြည့်ကြရအောင်မြတ်စွာဘုရားကသမ္မာသမ္ဗုဒ္ဓလို့ဆိုတဲ့ဟာဘယ်လိုဟာကိုပြောလိုတာလဲလို့မေးလိုက်မယ်ဆိုရင်တိလို့လွဲအောင်ပရိစ္ဆသမုပ္ပတ်နဲ့ကြည့်ကြည့်ပရိစ္ဆသမုပ္ပတ်နဲ့ကြည့်လိုက်ဘုန်းကြီးတို့တွေခန္ဓာကိုယ်ရထားတယ်အဲ့ဒီရထားတဲ့ခန္ဓာကိုယ်ကြီးဟာဘဒုခန္ဓာကိုယ်ပဲဖြစ်ဖြစ်တဖြည်းဖြည်းယင့်ပြီးတော့အိုးလာတယ်အဲ့ဒီယင့်ပြီးတော့အိုးလာတာကိုစရာလို့ခေါ်တာလူခန္ဓာကိုယ်မှမဟုတ်ဘူးအခုဒီပန်းပွင့်လေးတွေကစအကုန်လုံးမြင်မြင်သမ ्या တွေအားလုံးဟာယင့်လာတာယင့်လာတယ်ဟောင်းလာတယ်နွမ်းလာတယ်ဘယ်အရာပဲဖြစ်ဖြစ်ဟောင်းနွမ်းယင့်ယော်လာတယ်ဒါကိုစရာလို့ခေါ်တာပဲနောက်ဆုံးကြတော့ပျက်စီးသွားတယ်ဒါကိုမရဏလို့ခေါ်တာဟုတ်ပြီဘုန်းကြီးတို့အခုယင့်လာတယ်ကိုရထားတဲ့ခန္ဓာကိုယ်ကမျက်လုံးကလည်းပဲယင့်လာတယ်မှုံလာတယ်နားကလည်းယင့်လာတယ်ထိုင်းလာတယ်သွားတွေကလည်းကျိုးလာတယ်ခေါင်းကဆပင်းတွေကလည်းဖြူးလာတယ်လူရဲ့အင်အားတွေကလည်းဆုတ်ယုတ်လာတယ်ဟောစရာဟုတ်ပြီနောက်ဆုံးကြတော့အားတွေလည်းပြတ်အကုန်လုံးချိန်မတန်နိုင်လက်မတန်နိုင်ဖြစ်ပြီးတော့အသက်နဲ့ကိုယ်နဲ့အိုးစားကွဲသွားတဲ့မရဏဆိုလာဒါဖြင့်ဒီစရာနဲ့မရဏဟာကအခုလို့ဆိုတာဘုန်းကြီးတို့တွေစရာမရဏရဲ့သဘောကိုသိသွားပြီခုဒီဟာပိုင်းခြားပြီးတော့သိတယ်အေးဟုတ်တယ်ငါမှာစရာရှိတယ်
ငါမှာမရဏတရားလည်းဖြစ်လာနိုင်မယ်သေခြင်းသဘောတရားလည်းငါမှာရှိဒီနှစ်ခုဟာသိเสียအနေနဲ့အခုသိလိုက်ပြီဟောဒါသိမှုကိုပရိညေယလို့ခေါ်တယ်ပိုင်ပိုင်ခြားခြားသိတာလက်ခံလိုက်ပြီဟုတ်တယ်ရှိဒါဖြင့်ဒီစရမရဏဟာဘာကြောင့်ဖြစ်တာလဲလို့ကြောင်းရှာရင်ဇာတိပစ္ဆယစရမရဏငါမွေးလာလို့အိုတာပဲမမွေးရင်အိုမှာမဟုတ်ဘူးနော်ကလေးလေးတွေအခုမွေးလာကြတယ်မွေးလာပြီတနေ့ငါလို့အိုမှာပဲဟောမွေးလို့အိုရတာမမွေးရင်အိုကမအိုဒီပန်းပွင့်လေးတွေဟာလည်းဘာလို့နွမ်းရအောင်ပွင့်လာလို့နွမ်းတာမပွင့်မဲနေနွမ်းမှာမဟုတ်ဘူးလေအဲ့တော့ဇာတိပစ္ဆယစရမရဏဆိုဒီနေရာမှာစရာနဲ့မရဏကဒုက္ခသစ္စာတဲ့ကျင့်တ်เสียမကောင်းတဲ့အမှန်တရားတစ်ခုပဲငင်းเสียမရှိဘူးမှန်နေလုံးဝမှန်နေကျင့်တ်เสียကောင်းလားမကောင်းဘူးဒါကြောင့်မို့ဒုက္ခလို့ပြောတာနော်ဘာအနှစ်သာရရှိတော့စရာမရဏတဲ့မယ်ငါလို့ပြောเสียရှိလားမရှိဘူးငါဟာလို့ပြောเสียရှိလားမရှိဘူးသူ့ဘာသူအိုးနေတာသူ့ဘာသူပြက်သွားတာဟောအဲ့ဒါဒုက္ခဒုဆိုတာစိတ်ပြည့်စရာကောင်းပြီးတော့ခဆိုတာဘာမှအနစ်ချမရတဲ့အရာလို့ဆိုလို့တယ်။ဘာမှအနစ်ချမရဘူး။ခိုင်စရာခိုင်တာတခုမှမရှိဘူး။ဘာကြီးနဲ့ဥပမာတွေ့လို့ဆိုရင်ဒီရေတွေထဲမှာဒီမြစ်ထဲမှာတခါတည်းကရေမြုပ်ဆိုင်ကြီးတွေမျောလာတာရှိတယ်။အဲ့ဒီရေမြုပ်ဆိုင်ကြီးတွေထဲမှာဘာတွေများပါတော့လို့လက်နဲ့မှုေ့ကြည့်လိုက်။ရှဲရှဲရှဲဆိုအကုန်လုံးကျေသွားပါလားမတွေ့ဘူး။ဘာမှမတွေ့ဘူး။အဲ့ဒါလိုပဲအနှစ်ဆိုတာရှာလို့မရဘူးစရာမရဏဆိုတဲ့အဲဒီမဲ့အနှစ်ဆိုတာဘာတစ်ခုမှမကြံရဘူးအလုံးဟာပြုတ်ကွဲပြည့်စည်သွားတဲ့အရာအဲ့ဒါကြောင့်မို့လို့ဒုက္ခလို့ဒီလိုခေါ်တာနော်စားစရာမရှိလို့ညီးတဲ့ဒုက္ခကတစ်မျိုးနော်ပတ်စံမရှိလို့ဒုက္ခဒုက္ခလို့ပြောအဲ့ဒီဒုက္ခတစ်မျိုးခေါင်းကိုင်းလို့သွားကိုင်းလို့ညီးတဲ့ဒုက္ခတစ်မျိုးအဲ့ဒါဒီစရမရဏဒုက္ခဆိုတာကျင့်တ်เสียမကောင်းဘာမှမရှိတဲ့အရာတစ်ခုဖြစ်တယ်ဆို emptiness ခေါ်တာပေါ့တုံညာကြီးပဲဘာမှမရှိဘူးအနှစ်သာရကင်းမဲ့နေတဲ့တုံညာသဘောတရားကြီးပဲဟုတ်ပြီဒီတုံညာဆိုတာဒုက္ခဆိုတော့ဟုတ်ပြီဘယ်သူကလှုပ်လိုက်လို့ဖြစ်လာတာတုံးဆိုဇာတိပစ္ဆယစရမရဏလို့ဆိုတယ်မွေးလာတာသမှုရိယအကြောင်းတရားပဲမွေးလာခြင်းကသမှုရိယသစ္စာငါဇာတိမဖယ်လို့ရှိရင်စရမရဏကိုဖယ်လို့မရဘူးနော်ဇာတိဆိုတဲ့မွေးဖွားလာမှုကိုမယုတ်သိမ့်နိုင်မဲနဲ့စရမရဏဘလို့ယုတ်သိမ့်မလဲယုတ်သိမ့်လို့မရဘူးဒါပေမဲ့ခုခေတ်တော့မအိုစည်းပေါ်နေတယ်လို့ပြောတာဘာတုံးလို့မေးကြည့်တော့မော်တော်ဆိုင်ကယ်စီးတာတဲ့ငယ်ငယ်နဲ့သေးလို့ဒါပေမဲ့စရာသာယုတ်သိမ့်လို့ရကောင်းရမယ်မရဏကတော့ဘယ်ယုတ်သိမ့်လို့ရမှာနော်မရဏကတော့သွားတာပဲလေအဲ့တော့ဇာတိကသမှုရိယသစ္စာစရာမရဏကဒုက္ခသစ္စာဟောဒါကိုကိုယ်တိုင်သိနိုင်တဲ့အသိတည်းပဲဒီလိုသိလိုက်တာဒါဖြင့်និရောဓဆိုတာဘာပြောတာတုံးဆိုဥပိ္ပဏံအပ္ပတိစရာမရဏလည်းမရှိတော့ဘူးဇာတိလည်းမရှိတော့ဘူးအဲ့ဒီနှစ်ခုစလုံးကင်းပြတ်သွားခြင်းဟာဇာတိမရှိသည့်အတွက်ကြောင့်စရာမရဏမရှိဘူးမရှိဘူးအကြောင်းတရားမရှိသည့်အတွက်ကြောင့်ဒုက္ခဆိုတဲ့အကျိုးတရားလည်းမရှိဘူးဒီနှစ်ခုစလုံးချုပ်ဆုံးသွားတာဟာအမတ္တအပ္ပတ္ထဆိုတာဒီနှစ်ခုစလုံးမရှိတော့လို့ရှိရင်ဒုက္ခဆိုတာမရှိတော့ဘူးပေါ့အဲ့ဒါကိုဥပိ္ပဏအပ္ပတိនិရောဓောဒီနှစ်ခုမဖြစ်လို့ရှင်ဒါထာဝရချုပ်ငြိမ်းမှုပဲဖြစ်တယ်။ဒါဖြင့်အဲ့ဒီနှစ်ခုမဖြစ်အောင်ဘယ်လိုလုပ်ရမလဲလို့ဆိုရင်အဲ့ဒီនិရောဓကိုရောက်စေနိုင်တဲ့မဂ်ဂင်ရှိပါအကျင့်တရားဒီမေကာတဲ့။ဒီအကျင့်လမ်းကြောင်းကနေသွားလို့ရှင်အဲ့ဒီနှစ်ခုစလုံးမဖြစ်တဲ့နေရာကိုတွေ့လိုက်မယ်။အဲ့ဒီနှစ်ခုမဖြစ်ဘူးစရာမရဏကိုပိုင်းခြားသိလိုက်ပြီးဇာတိကိုလည်းဖယ်လိုက်ပြီဆိုလို့ရှိရင်တော့ဇာတိရောစရာမရဏရောနှစ်ခုစလုံးငြိမ်းသွားတာဟာនិရောဓဖယ်လိုက်နိုင်တဲ့လမ်းစဉ်ကမေကာလို့ဆိုတော့သစ္စာလေးပါပဲဒီလိုသိတာကိုပြောတာเนาะအဲ့တော့မြတ်စွာဘုရားကပရိစ္ဆေသမုပ္ပါဒ်ဒီလိုတစ်ခုစီတစ်ခုစီသိသွားခါအဲ့ဒီမှာလည်းတခါ
ဇာတိကရောသူ့ဘာသူဖြစ်တာလားသူ့ကိုအကြောင်းရှာလိုက်တဲ့ဇာတိမာရောအနှစ်ရှိရလားမရှိဘူးဒါကဘဝဇာတိကထုတ်ခအဲ့ဒီဒုက္ခဆိုတဲ့ဇာတိကိုဘယ်သူကထုတ်နေတာတုံးဆိုဘဝပစ္စယဇာတိကံတရားတွေကထုတ်နေတယ်ဆိုတော့ကံတရားတွေကဘဝကတမှုရိယတမှုရိယသစ္စာအဲ့ဒီဥပိ္ပဏအပ္ပိုတိဇာတိလည်းမဖြစ်ဘူး အကျိုးတရားလည်းမဖြစ်ဘူးအကြောင်းတရားဖြစ်တဲ့ဘဝလည်းမရှိတော့ဘူးအဲ့ဒီနှစ်ခုစလုံးအကြောင်းရောအကျိုးရောနှစ်ခုစလုံးငြိမ်းသွားခြင်းဒီနေတော့တာအဲ့ဒီငြိမ်းမှုကိုသိအောင်စ조사ခြင်းဒီဘက်ကလို့ဟောဒီလိုသွားတာဟောတခါဘဝဆိုတာသိပြီအေးဘဝဆိုတာစိတ်နှစ်ဆရာမကောင်းဘူးအနစ်တာတာမရှိဘူးတုံညအင်ဒီနက်အဲ့ဒါဟာဒုက္ခပဲ ဒီဒုက္ခကိုဘယ်သူကထုတ်နေတာတုံးလို့ကြည့်လိုက်တဲ့အခါဥပါဒါနာပစ္စယဘောဥပါဒါကသမုဒိယသစ္စာဘဝကဒုက္ခသစ္စာဟောဥပါဒါနဲ့ဘဝနှစ်ခုစလုံးချုပ်ငြိမ်းသွားတာကနိရောဓသစ္စာအဲ့ဒါလို့ချုပ်ငြိမ်းအောင်ကျင့်စဉ်ကျင့်လို့အတိညာရလာတာကမေဃသစ္စာလို့ဒီလိုတရားတိုင်းတရားတိုင်းကိုမြတ်စွာဘုရားကိုယ်ပိုင်ဉာဏ်နဲ့သိတယ် အဲ့ဒီအတိဟာလည်းပဲလုံးဝမှန်ကန်တဲ့အတိဖြစ်တယ်ဒီလိုဆိုလိုတာအဲ့ဒါကိုပဲသမ္မာသမ္ဗုဒ္ဓလို့ခေါ်တာနော်ဒီလမ်းကဘယ်သွားတာတော့ဒီသစ်ပင်ရဲ့နာမည်ကဘာတော့ဆိုတာတဏှာဝကလွတ်ဖို့အတွက်ဒိဗ္ဗံမရှိဘူးလေအဲ့ဒီအတိတွေကအဲ့ဒါနဲ့မဆိုင်အခုလို့တဏှာဝကလွတ်ဖို့အမှန်တရားကိုသိဖို့သိရမယ်အတိနဲ့ပတ်သက်လာလို့ရှင်ဆရာမရှိဘူးလို့မြတ်စွာဘုရားဒီလိုပြောတာနော် အဲ့ဒီတိုင်းပဲပရိစ္ဆေသမုပ္ပါဒ်ကိုဆင်ញင်စဉ်းစားရမယ်ဆင်ញင်စဉ်းစားလိုက်ဥပါဒံကိုဒုက္ခသစ္စာလို့ယူလို့ရှိရင်တဏှာပစ္စယဥပါဒနာတဏှာသည်သမုဒိယသစ္စာဥပါဒံသည်ဒုက္ခသစ္စာနှစ်ခုစလုံးရဲ့မဖြစ်ရသည်និရောဓသစ္စာအဲ့ဒီမဖြစ်ရကိုသိစေနိုင်တဲ့အကျင့်တရားသည်မေဃသစ္စာဆိုပြီးတော့ဘယ်ထိအောင်သွားတော့အဝိဇ္ဇာထိအောင်သွားတယ်သင်္ခါရဆိုတဲ့ကံတရားတွေကဒုက္ခသစ္စ
ငါလို့ပြောเสียမပါဘူးငါအားလို့ပြောเสียမပါသည်အတွက်ကြောင့် emptiness တုံညဘာမှမရှိဘူးအနိစ္စတာမရှိလို့တုံညအဲ့ဒီတုံညဖြစ်နေတဲ့သင်္ခါရဆိုတဲ့ကံတရားတွေဟာဘသူကဘသူကြောင့်ဖြစ်နေတာတော့ဆိုအဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာကသမုဒိယသစ္စာသင်္ခါရကဒုက္ခသစ္စာအဲ့ဒီနှစ်ခုလုံးမဖြစ်မှုကနိရောဓသစ္စာအဲ့ဒီမဖြစ်အောင်မဖြစ်ခြင်းကိုမဖြစ်တာကိုသိနိုင်တဲ့အတိညာကဘာမေဃသစ္စာလို့ဟောပရိစ္ဆေသောဘုပ္ပတခုလုံးဒီလိုတခုစီတခုစီစဉ်းစားစဉ်းញင်သုံးသပ်ပြီးတော့မြတ်စွာဘုရားဟာတရားခတ်သိမ်းကိုသိတယ်ဆိုတာအဲ့ဒါကိုပြောတာနော်အာယရဏနဲ့ပတ်သက်ပြီးအနည်းငယ်လေးလမ်းကြောင်းပြောရမယ်ဆိုလို့ရှိရင်အာယတနာဆိုတာမျက်စိနာနာလျာကာယမနဘုန်းကြီးတို့တန်တမာရှိတယ်မျက်စိနာနာလျာကာယမနဆိုတဲ့အတွင်းအာယတနာက6ခုအစင်းအတန်အနတ်အရသာအထိတွေ့ဓမ္မဆိုတာအပြင်အာယတနာ6ခုအလုံး12ခုအဲ့ဒီ12ခုတစ်ခုချင်းစဉ်းစားစက်ခုဆိုတဲ့မျက်စိသည်ဒုက္ခသစ္စာဘာဖြစ်လို့ဒုက္ခလို့ပြောတာလဲလို့ဆိုရင်ကျင့်တတ်စရာမကောင်းဘူးမျက်စိဆိုတာလူကိုလည်းဒုက္ခပေးတယ်ငါလို့တွေးစရာအထက်ထဲမှာမရှိဘူးငါဟာဆိုတာလည်းမရှိဘူးတဘာဝတရားတက်တက်မြာတာဖြစ်တော့ကြောင့် emptiness ပုံတုံညဒါကြောင့်မလို့ဒုက္ခအဲ့ဒီမျက်စိဆိုတဲ့ဒုက္ခဘာကြောင့်ဖြစ်လာတာတုံးဆိုအတိတ်ဘဝကလိုချင်တဲ့တဏှာကြောင့်ဖြစ်လာအတိတ်ဘဝကကံနဲ့တွဲဖက်လာတဲ့တဏှာသည်သမုဒိယသစ္စာအဲ့ဒီတဏှာနဲ့မျက်စိဒီနှစ်ခုလုံးရဲ့လုံးဝချုပ်ငြိမ်းသွားတာကနိရောဓသစ္စာဥပိ္ပန္နအပ္ပတိနှစ်ခုစလုံးချုပ်ငြိမ်းသွားတာနိရောဓသစ္စာအဲ့ဒီချုပ်ငြိမ်းမှုကိုရောက်စေနိုင်တဲ့မဂ္ဂင်၈ပါးအကျင့်တရားသည်မဂ္ဂသစ္စာဟောမျက်စိလေးနဲ့ပတ်သက်ပြီးတော့သစ္စာ၄ပါးပတ်သက်ပြီးဒီလိုခွဲတာနာနဲ့လည်းထို့တူပဲနှာခေါင်းနဲ့လည်းထို့တူပဲဆိုလိုတာကအကြောင်းနဲ့အကျိုးဒါကိုဆင်ញင်သုံးသပ်တာပဲအဲ့ဒီလိုသိတဲ့အသည့်တွေကိုသိလို့မြတ်စွာဘုရားကိုတမ္မာတံဗုဒ္ဓော
အမှန်ကန်ကိုယ်ပိုင်ဉာဏ်ဖြင့်တရားဓမ္မမှန်သမျှကိုသိတော်မူတတ်တယ်လို့ဆိုတဲ့ဂုံရီနဲ့ရသော်ဘုရားကိုချီးမွမ်းချီးကျူးကြရတာဖြစ်တယ်အဲ့ဒါလို့ချီးမွမ်းတာဟာတလောကလုံးကအတိမတ်ပြုထားတဲ့ဂုံရီတစ်မျိုးသာလင်ဖြစ်တယ်ပေါ့ရသော်ဘုရားကသူကိုယ်သူကြီးညာလို့ဒီလိုဂုံရီမျိုးတက်လာတာမဟုတ်ဘူးအားလုံးကိုယ်တိုင်ကိုယ်ကဣတိပိသောဘဂဝါသောဘဂဝါဣတိပိအရဟံသောဘဂဝါဣတိပိသမ္မာသမ္ဗုဒ္ဓောဒီလိုသိစရာတွေရှိတာတွေကိုအမှန်ကန်သိတာကိုဘယ်သူကလာစောရကတက်နိုင်တုံးဆိုဘယ်သူကမှစောရကမတက်နိုင်မြတ်စွာဘုရားအသိကိုလာပယ်ဖြတ်နိုင်တဲ့ပုဂ္ဂိုလ်တွေလုံးဝမရှိဘူးအားလုံးကစစ်ဆေးလေ့လာတဲ့ပညာရှိတွေမှန်သမျှဟာမြတ်စွာဘုရားဟောလိုက်တာနဲ့တပြိုင်နက်တပြိအဖြစ်ခံယူသွားကြတယ်အားလုံးသူတို့မသိတဲ့အသည့်တွေကိုမြတ်စွာဘုရားထုတ်ဖော်ပြီးတော့တတိမထားမိတဲ့အသည့်တွေကိုထုတ်ဖော်နိုင်တာဖြစ်တော့ကြောင့်အာလုံမြတ်စွာဘုရားရဲ့တပည့်တော်ကအဖြစ်ခံယူပြီးတော့လက်ဆုံမိုးရှိခိုးပြီးတော့သွားကြရတယ်။ဒါကြောင့်မို့ဖရာဆိုဒီမှာတမ္မာတမ္ဗုဒ္ဓဂုံတော်နဲ့လည်းပြည့်စုံအောင်မှာဖြစ်တယ်။အဲ့ဒါလို့အရေးချင်းနေရှိမှဖရာဆိုတာဖြစ်တယ်လို့အာလုံတရားချစ်ခင်သူတော်စင်ပရိသတ်ပေါင်းတို့ဗုဒ္ဓဂုံကိုအာယုံပြုပြီးတော့မိမိတို့ရရှိထားတဲ့ဣတိပိသောဘဂဝါရဟန်းသမ္မာသမ္ဗုဒ္ဓောမှာလာတဲ့ဂုံတစ်ခုစီတစ်ခုစီရဲ့အနှစ်သာရကိုသိရှိနားလည်ပြီးတော့တရားတွေတိုးပွားလာအောင်တတိတွေတိုးပွားလာအောင်ပညာတွေတိုးပွားလာအောင်အကြိမ်ကြိမ်အထက်ထဆင်ញင်သုံးသပ်ခြင်းဖြင့်ဘုရားနုဒတိကမ္မထံကိုကျင့်ကြံကြိုးကုပ်ပွားများအထုတ်တော်မူနိုင်ကြပါစေကုန်တည်းမေတ္တာပွားရအောင်တတဝများစွာတတဝများစွာပေးရန်ကွာချမ်းသာကြပါစေတတဝများစွာပေးရန်ကွာချမ်းသာကြပါစေမေတ္တာရေးချမ်းသုံးငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေမေတ္တာရေးချမ်းမေတ္တာရေးချမ်းသုံးငါဖြံသုံးငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသက်ရှိချမ်းမှာသက်ရှိချမ်းမှာစိတ်ချမ်းသာစိတ်ချမ်းသာလောယဆန္ဒပြေပါစေလောယဆန္ဒပြေပါစေသက်ရှိချမ်းမှာသက်ရှိချမ်းမှာစိတ်ချမ်းသာလောယသန္ဒပြေပါစေလောယသန္ဒပြေပါစေဖုံလန္တာဒုက္ခပင်ငယ်စာမေတ္တာပုန်နေတုသင်္ကမာမနောတရတိတဝေတံဘဝယန္တုဒုက္ခနကမေတ္တာပုန်နေတုသင်္ကမာစုပေါင်းပုအမေတ္တာတဟုရောင်မြူပဝင်းငွေလမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်တဝေတံကျင်းမဲ့ဥသောလုံးစုံများစွာတတ္တဝါတို့၏မနောတရသည်မြင်မြတ်ဖြူစဉ်အကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးဒီဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်အစာစင်တော်ရအေးမြခြင်းသာတာယာပွင့်လန်းချမ်းသာဒုက္ခဒီဟုသောကုမုဒ္ဒရာဂျာဘန်တို့သည်ဖုံးလန်းတော်ဝန္တာရွှေမြူဝမုံလူးလျက်ကြည်နုဝဲကြုံဖူးပွေးညကုန်သည်ဖြစ်၍ဒုက္ခနကလေအောင်လေးတဲ့ရောရှက်သင်ပြတ်ပီတိဒီဟုသောယနန်းတို့သည်ဘဝရန်သူကောင်းစွာမဲ့သွေးကြိုင်လန့်၍နေကြပါစေကုန်တည်း